တရားဟာနာကြကြရအောင်တရားမနာမိမှာတရားရဲ့မူလပိုင်ရှင်ဖြစ်တော်မူသည့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတသဤညာဖြာပြကုသိုလ်ကြောကြပါစုနမောတသဗုဒ္ဓဘာသာအရဟံသမ္မာသမ္ဗုဒ္ဓနာနမောတသဗုဒ္ဓဘာသာအရဟံသမ္မာသမ္ဗုဒ္ဓနာနမောတသဘဂဝါသောအရဟံသမ္မာသမ္ဗုဒ္ဓတာမူလနစ္စသစ္စာနဟုဒေဝအလွာသင်္ဃသနဘာဘယကိုများနေသောမသနယမူလဝတ္တောဝနေကာလသုံးယာခြင်းယာနုစေဣတိသုသံဃာကျမ္မာသိစေအပ်သည်နန္ဒရာမလူကြောင့်ဒီအဝိဇ္ဇာနှင့်တဏှာရင်ခံဥပါဒံကံကြောင့်ယုံနာဘောအဘိမမျိုးမျိုးမအဘိအမြဲမပြတ်ဆက်ဆက်သည်ဟံကံကြောင့်နာယုတ်နာယုတ်ကြောင့်ကံအဘဘဖြစ်ပြန်ဤရလျောဇမသကြာစသည်ညာကထေရှားပြုရင်ဖြည့်ရင်ပါစေအကြောင်းရင်းကြောင်းဒုနဲ့များစွာတတဝါတို့ဖြည့်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍ရောသာဓုသာဓုသာဓုအလုံးလုံးချီချပြီးတော့ညတာနဲ့တတာနဲ့အစဉ်ပြေတဲ့ပြင်ပြောင်းနိုင်တဲ့အရိယာပုံများဖြင့်စိတ်ချမ်းသာစွာတရားတော်များကိုနာယူမှတ်သားနိုင်ကြပါပြီ။ယေဘုရားဤသာသနာတော်နှင့်64ခုနှစ်လူတို့ဟောဟာကောဇာတကရေ1382ခုနှစ်သဇောင်းဝုလဇံ73ရက်ခရစ်တကရေ2020ခုနှစ်နိုဝင်ဘာလ29ရက်ပေါ့ကြာနေ့အောင်မြင်တော်ရဓမ္မရိပ်သာကျောင်းတဲ့ကြီးအတွင်းကနေပြီးတော့သဇောင်းတိုင်းယုံပေရလေးရတာကျင့်ပပြုလုပ်တဲ့အိမ်တွင်အွန်လိုင်းတရားစခန်းယနေ့ပထမဦးဆုံးနေ့နေ့လယ်ပိုင်းအွန်လိုင်းတရားစခန်းဝယ်ဖြစ်မြောက်အောင်မတ္တီဓမ္မဒါနလူတိုင်းကြသည့်အလူရှင်များကတော့ခေလွန်သွားချာကြီးဖြစ်သောဖခင်ကြီးဥကျော်မြတ်မိခင်ကြီးဒေါခင်ပုနေအမဖြစ်သူဒေါခင်နှင့်ဆွေဝင်းတို့အား
ထိုနဲ့နိဗ္ဗာန်သုံးတန်ချမ်းသာရပါစေခြင်းရောက်ပါစေခြင်းအကျိုးငါယယေရှုရှင်မှရည်အလူမာကြီးဒေါခင်ဝေမာမြင့်အမိသားရစု29ရက်ကွယ်တကုံမြတ်တဲ့မြောက်ပိုင်းကနေပြီးတော့ဓမ္မဒါနတရားအလူအမတဒါနအမြတ်နိဗ္ဗာန်အလူဖြစ်ဖြစ်အာလုံသောတရားကိုချစ်ခင်တရားကိုမြတ်နိုးတရားကိုတန်ဖိုးထားကြသည့်တန်တရာဤဆွေတော်မျိုးတော်ပေါင်းတို့အားမြတ်ဗုဒ္ဓ၏လိုတော်ကြသေတော်ဆရာကမာမန္တိတမဟုတ်ဆရာတော်ဘုရား၏ဥပနိတ္တယအတိုင်းကျေးဇူးဆက်ဟောကြားအပ်သည်တရားသမားဆိုတာအမည်ရသည့်တရားဒေသနာတော်လောကမှာတရားသမားဆိုတာတရားသမားတယောက်ဖြစ်ဖို့ဘယ်လိုကျင့်ရမလဲတရားနဲ့ပြည့်စုံတဲ့တဘောဖြူတဘောကောင်းမနှောကောင်းတဲ့သူတရားသမားကြီးဖြစ်ဖို့ရန်အတွက်အလိုလိုတော့ဖြစ်တာမဟုတ်ဘူးတရားသမားဖြစ်ဖို့ရန်အတွက်ကျင့်ရမယ့်ကျင့်စဉ်လေအဲ့ဒီထဲကတစိတ်တစီတအနေနဲ့ဘုရားတို့ယေရှုဆက်ဟောကြားပေးမှဖြစ်ပါတယ်အဲကြောင့်တရားသမားဆိုတာကတရားနဲ့ကျင့်သူလို့ခေါ်တယ်တရားကျင့်တဲ့ပုဂ္ဂိုလ်တရားနဲ့နေတဲ့ပုဂ္ဂိုလ်ရတဲ့ဘဝကိုတရားနဲ့နေထိုင်တာရနေတဲ့မိသားစုရနေတဲ့အပိုင်းအဝိုင်းကိုရနေတဲ့မိသားစုအပိုင်းအဝိုင်းတွေမှာဘာနဲ့နေတယ်လဲလို့မေးရင်တရားနဲ့နေတာဆိုတော့အဲ့တရားတွေကလည်းအများကြီးပေါ့အဲ့ဒီတဲကဘုန်းကြီးတို့ကဥပမာလေးတစ်ခုပေါ့ဘာလို့ဆိုလို့လဲလို့မေးတရားသမားဆိုတာလက်ကဲ့သို့ကျင့်ရမယ်ဒီဥပမာလေးကိုကျဲချက်ပြီးတော့ဘုန်းကြီးတို့ပြောပြမှာဖြစ်ပါလေမှတ်မယ်နော်တရားသမားဆိုတာဘာလို့ကျင့်ရမလဲလက်ကဲ့သို့ကျင့်လက်ပြင်ဖို့လေအဲဒီလက်ဆိုတဲ့အတ္တဝါကခင်ဗျာမြေကန္တဘေးမှာအစာရှာထွက်တယ်လေကဘာရှာထွက်လဲအစာရှာထွက်တယ်ဆာရှာထွက်တော့သူကလည်းသူဝန်စာရေးအတွက်ဘဝရုန်းကန်ပြီးတော့သူရှာနေတာပဲအဲ့ဒီမှာလည်းပဲအဲ့ဒီမြေကန်းတစ်ပြေးမှာမြေခွေးတစ်ကောင်ကလည်းပဲသူကလည်းအစာရှာလာအစာရှာထွက်လာကြတာတတ္တဝါနှစ်ကောင်ပေါ့ကိုယ့်အစာကိုယ့်လောဘနဲ့ကိုယ့်ကိုမဲပြီးတော့ရှာရင်းကနေပြီးတော့လိမ့်နေညီခွေးနဲ့ဟာတဖြည်းဖြည်းနဲ့နောက်ကျောပေးပြီးတော့ရှားရင်ရှားရင်နဲ့တဖြည်းဖြည်းနဲ့နီးကပ်လာကြတယ်နောက်ဆုံးနဲ့ရှားလာကြတာအဲဒီလိုရှားရင်ရှားရင်ကနေပြီးတော့ညီခွေးနဲ့လိမ့်နဲ့ထိတ်တိုက်တွေ့ပြီဟိုညီခွေးကလည်းငါစားရှားထွက်နေတာတွေ့မယ်တွေ့တော့လည်းပဲတိုက်တိုက်ဆိုင်ဆိုင်ပဲတဲ့တစ်ခါတစ်ခါခက်ခက်ခဲခဲလို့ရမယ်လို့ထင်တဲ့အရာတွေကလွယ်လွယ်ကူကူနဲ့ဖြစ်လာတတ်တယ်။ကိုယ်လည်းပဲမြေခွေးကစားရှာရဲစားမရဘူးရမယ်ရတော့လည်းပဲလာပြီးတော့နေနှကောင်သားထိတ်တိုက်တွေ့ကြတော့ဟောလက်ကမြေခွေးပြင်တော့ဩတဲ့ငါတော့ဒီမြေခွေးကတန်တရယ်နဲ့ကြုံပြီးငါမကြခင်ပြေတော့မှာပဲဆိုဟောလက်ကလည်းဘာဖြစ်လာတော့ဆိုတော့မြေခွေးကြည့်ပြီးတော့သာဖြစ်လည်းလို့မိကြောက်လန့်ထိတ်လန့်လာတယ်။ဟောတတ္တဝါနှစ်ကောင်။ခိုင်းတယ်ဓမ္မကြီးတွေမမေ့နဲ့ဒီဥပမာလေးကိုခွန်ကြီးတို့ကပြောမလို့။လက်ကညေခွေးတွေ့တဲ့အခါကျတော့ကြောက်သွားတယ်။ဩလောကကြီးမှာမှတ်တာတတ္တဝါတွေထဲမှာအင်းအားကြီးတဲ့တတ္တဝါဟာလောကမှာကြောက်เสียရအကောင်းဆုံးပဲအင်းအားသေးတဲ့အင်းအားနှုတ်နဲ့တတဝါဟာလောကမှာအင်းအားကြီးတဲ့ပုဂ္ဂိုလ်တွေကိုကြောက်ရတယ်ဓမ္မတာထုံးတန်းဆင်လာပဲဒါထုံးတန်းဆင်လာပဲကြောက်ရပါဘူးအခုလည်းပဲ
လိမ့်တဲ့ငယ်လေးကသူတဲ့ခွန်အားကြီးတဲ့ရုပ်တဲ့ငယ်နဲ့တွေ့တဲ့အခါကျတော့ဩလောကအနေနဲ့ဆိုရင်တော့ကြောက်เสียရပေါ့မကြခင်သက်စားခံရပါဒါပေမဲ့လို့အကင်းပါတဲ့လိမ့်ကတော့ဩငါတော့တွေ့ပြီငါဒီမြေခွေးအန္တရယ်ကလွတ်ဖို့ဘာအန္တရယ်ကလွတ်ဖို့လဲမြေခွေးအန္တရယ်ကလွတ်ဖို့ငါတော့ပရိယသုံးပါဖြစ်မယ်ဟောလိကခွာလည်းပဲမြေခွေးကလည်းပဲလိကိုကြည့်ပြီးတော့ခေါင်းထွက်လာရင်ခေါင်းစားမယ်ကွာခြေတော်ထွက်နိုင်ခြေတော်စားမယ်လက်ထိုင်လက်စားမယ်ဆိုဘာလို့လဲစောင့်ရန်သူကရန်သူကအခွက်ချောင်းနေတာပန်းတဲ့လိကဘာလို့လဲလို့မေးရင်ဒီမြေခွေးရဲ့အန္တရာယ်ကလွတ်ပြီးတော့ဆန္ဒဒုက္ခဖြစ်ဖို့ဆိုရင်ငါမှာအင်အားထုတ်30ရာတစ်ခုပဲရှိတယ်ငါမှာဘာဆော့အာမမရှိဘူးခန္ဓာမြက်ကြည့်ရင်လည်းပဲငါဟာသေးနှုတ်တဲ့တတဝါပဲကိုယ်ခန္ဓာနဲ့ကိုယ်အားနဲ့တိုက်ခိုက်မယ်ဆိုရင်လည်းငါအရှုံးပဲတဲ့ဒါဆိုတော့သူကနိုင်ဖို့ရတော့သူ့မှာတဏှိပဲရှိတယ်ကံညာသုံးပါဖြစ်မှာပဲဆိုတော့သူကစဉ်းစားတယ်လေကမြေခွေးအန္တရာယ်ကလွတ်ဖို့ဆိုရင်ငါမှတခုပဲရှိတယ်ဘာလဲလို့မေးရင်ငါသိခံရမယ်ဟောလေကဘာဖြစ်လဲသိခံလားဘယ်အန္တရာယ်ကလွတ်ဖို့မြေခွေးအန္တရာယ်ကနေလွတ်ဖို့ရန်တော့ဘာလို့လဲသိခံကြည့်ဒါလောကအတူယူเสียရပဲပြန်လဲတိုက်ခိုက်တာမဟုတ်ဘူးဘာလို့လဲသိခံအဲ့ဒါငါခေါင်းကိုဘလောက်ပဲညောင်းညောင်းငါအပြင်ထွက်လို့မဖြစ်ဘူးသိခံဟဲ့သိခံဟဲ့ထွက်ကျင်တဲ့ခေါင်းဘာလို့ထားလို့သိခံပြီးတော့နေတော့ညီခွေးကခေါင်းထွက်မလာတော့ကြိုက်စားလို့ရသေးလားမရဘူးတခါလည်းပဲလက်နဘကအပြင်ကိုထွက်ခြင်းနဲ့ထွက်ခြင်းနဲ့စိတ်ကိုဘာလို့တော့သီးခံဘယ်လိုသီးခံလဲလက်ကသီးခံလက်ကသီးခံတဲ့အခါကျတော့လက်နဘကလည်းအပြင်ရောက်သေးလားမရောက်စားဖို့တကယ်ကပြင်းနေတဲ့မြေပေးစားလို့ရသေးလားမရောက်သေးတာကြတယ်စားလို့မရောက်အော်သီးခံအဲ့ဒါကအပြင်ထွက်ခြင်းနဲ့ခြေတော့လျားလျားနဲ့သွားခြင်းနဲ့ခြေောက်ကိုဘာလို့လဲညီလက်ကဘာလို့သိခံသိမခံရင်ဘုသူ့အစာဖြစ်တော့မယ်မြေခွေးရဲ့အစာဖြစ်တော့အဲ့ဒါနဲ့နေဆိုတဲ့တတဝါကသူ့ရဲ့ညာစွမ်းပကနဲ့ဘာလို့လဲလို့မေးရင်ခေါင်းလည်းမထွက်လက်လည်းအပြင်းမထွက်ခြေောက်လည်းအပြင်းမထွက်တော့ကြာလာတော့စောင့်ရတဲ့သူကစားဖို့စောင့်ရတဲ့သူကစိတ်မရှိတော့လက်ကဘာလို့နေလို့တိခံမတန်တော့ဘယ်သူကတိခံလဲလက်ကတိခံတဲ့အတွက်ကြောင့်လို့ကြာလာတော့မြေခွေးကဘာဖြစ်လာလဲလို့မေးရင်ဒါကြီးကတော့အသေးကောင်ကြီးနဲ့တူပါရဲ့ဒီတိုင်းသာငါဆက်စောင့်နေရင်ငါစားရမှာမဟုတ်ဘူးငါသေုံပဲရှိမယ်ဆက်စောင့်မနေတော့ဘူးဆိုဘာလို့သွားလဲဆိုလေးရှိတဲ့နေရာကနေဝေးရတခြားတနေရာကိုရောက်အောင်သွားတယ်လေးစီမြေခွေးအန္တရာယ်ကလွတ်မြောက်သွားတာဟာဘာကြောင့်လဲလို့မေးရင်လက်ခံဘာလို့ခဲ့လို့တော့သိခံခဲ့လို့ပဲဒါလေးဥပမာဒီကနေ့တရားကောင်းစင်ကတရားတော်မှာဆိုတာလိတ်ကဲတို့ဘာလို့အမှားလဲတိခဏနိုင်ရတယ်ဒါကြောင့်လောကထဲမှာနေတဲ့လူနဲ့လူဝန်းကျင်လူအတိုင်းဝိုင်းကြီးဆိုတာရှိတယ်လူတွေလိုက်ကြည့်နေစဉ်နဲ့အညာအရေးလေးပါအဲ့တက်ရှားဖွေကြိုးစားပြီးနေကြရတယ်နံပါတ်၁ကစီဝါရေးဘာရေးလို့စီဝါရေးခင်ဗျားတို့စီဝါရေးအတွက်ဘာလို့နေကြရလဲလို့မေးအလုပ်လုပ်နေကြစီဝါရဲလှုပ်လှုပ်နေတဲ့အခါကျတော့ခင်ဗျားတို့ကျစ်တို့ကရှူရှူတိုင်းတိုင်းနဲ့နေလို့လှုပ်လို့မဖြစ်ဘူးဘာလို့လဲတီးခံပြီးတော့အလုပ်လုပ်ရတယ်တီးခံပြီးတော့စီဝါရှာရတယ်ဒါပြောတာ
ဒါကြောင့်တရားသမားဆိုတာဘာလို့စီးပွားရေးလုပ်လဲဘာလို့ရမလဲတိခာဘာလို့ရမလဲတိခာဒီနေ့လူတော်တော်များများဟာပြီးမခံနိုင်ခြေလေးဆင်းရဲတဲ့ဓာတ်လည်းပြီးမခံနိုင်ဘူးချမ်းသာတဲ့ဓာတ်လည်းပြီးမခံနိုင်ဘူးဒါကြောင့်ဘာလို့ကြလဲလူတွေဆင်းရဲတယ်တရားသမားဆိုတာဘာလို့နိုင်ရလဲဆိုရင်တိခာဘာလို့စီးပွားရှာလဲတိခာစီးပွားရေးလူမှုရေးလည်းတိခာဒီနေ့ခေတ်ခင်ဗျားတို့ကြည့်တိခံဟုအာသိအနေတာအနေဆုံးပဲသတ္တဝါလူတွေလိုက်ကြည့်စားနေရာတိုင်းလိုက်ကြည့်တိခံတိခံဆိုတာလေးခင်ဗျားတို့ပြောတာလွဲတာတိခံဖို့ကြတော့မလွဲဘူးတကြည့်နံပါတ်၁ကဇီဝရေးကိုရှာထားတာနဲ့ကိုသုံးတာနဲ့ကွက်ကိုကြည့်ဘာလို့တော့တိခံမှာအခုတော့ဘာလို့စီဝါရေးလည်းသိမခံလို့စီဝါပြတ်တဲ့သူလည်းတဘုံကြီးရှိစီဝါရေးသိမခံလို့စီဝါမဖြစ်တဲ့သူတွေလည်းတဘုံကြီးအဲဒါကြောင့်ဘာလို့စီဝါရေးလည်းသိခံလူမှုရေးလည်းသိခံအိမ်တော်ရေးလည်းသိခံရတယ်အဲဘာသိခံအိမ်တော်ရေးလည်းသိခံရတယ်တရားသမားဆိုတာသိခံရတယ်ဘုရားရှိခိုးတာမှန်တယ်သိခံစိတ်မရှိဘူးဆိုရင်အဲ့ဒီလူဘုက္ခုဆင်းရဲတော့အဲ့ကြောင့်ခင်ဗျားတို့ကြည့်နေရာတိုင်းလိုက်ကြည့်ပါလို့သီးမခံနိုင်ဘူးသီးမခံနိုင်တဲ့အခါကျတော့ဘေးအရာမှမထုံထုံပေါက်ပေါက်ဖြစ်ဖြစ်မြောင်မြောင်မဖြစ်တော့အဲ့ဒါဘာအားနေလဲလို့မေးရင်သီးခံမှုအားနေတာအဲ့လူမှုရေးလည်းဘာလဲလို့သီးမခံတော့ပြဿနာတက်ခင်တော့လည်းသူတို့ပဲခေါ်တော့လည်းသူတို့ပဲမခေါ်တော့လည်းသူတို့ပဲမခေါ်ကျင်တော့လည်းသူတို့ပဲမတည့်တော့လည်းသူတို့ပဲအဲ့ကြောင့်ဘာလို့မှလဲလို့မေးရင်အိမ်တော်ကြီးလည်းဘာလို့ ਆ တိခာလူမှုကြီးလည်းဘာလဲတော့တိခာနောက်တကဘာသာကြီးလို့လည်းတိခာရယ်ခင်ဗျားတို့ကြည့်တရားထိုင်နေဆိုကဲလူတွေတော်တော်များများကတရားမထိုင်နိုင်တဲ့သူကတော်တော်များတယ်ကဲဘာဖြစ်လို့မထိုင်ဖြစ်တော့မအားလို့မထိုင်ဖြစ်တာအဲ့ဘာဖြစ်လို့မထိုင်တာများတော့ဒီမခံနိုင်လို့ကိုမထိုင်ဖြစ်တာတချို့ဆိုအသက်ကြီးတဲ့သူတွေဆိုခွန်ကြီးတို့ကြောက်တယ်ဆရာတော်တပည့်တော်တို့တရားထိုင်တာ15မိနစ်လောက်ရပါတယ်နိုင်ဝက်လောက်ပဲရပါတယ်ဆိုတော့ကဘာမလုပ်နိုင်တာတော့သီးမခံနိုင်တာအဲ့တော့ခင်ဗျားတို့သေချာစဉ်းစားကြည့်တရားဘာဖြစ်လို့အာမထုတ်ဖြစ်တာလဲလို့မေးရင်သီးခံနိုင်မှုအားနည်းနေလို့ဘုလို့သီးခံနိုင်မှုကတော်တော်အားနည်းတာကြည့်မထိုင်ရသေးဘူးဘာလို့ကျင်ကုတ်နေမထိုင်ရသေးဘူးပြင်းနေမထိုင်ရသေးဘူးခင်ဗျားတို့ကပြီးကျင်နေပြီခါကြည့်ဒီဝီကြီးလဲနာယီဝက်လဲစိတ်ဇံဝဲဇံဝဲနေပါတော့အာပိမမသိတနာယီလဲညောင်းမမသိကျင်းမမသိတနာယီခွဲလဲညောင်းမမသိကျင်းမမသိခေတရားလေးဖြစ်ဖြစ်ပြီးအောင်10မိနစ်စနောက်တော့ထိုင်ပါဆိုဘာလို့လုပ်တာသီးမခံနိုင်ဘူးဒါကြောင့်လူချင်းလူချင်းတွေကဘယ်လိုပြောလဲဆိုရင်သီးခံနိုင်မှနိဗ္ဗာန်ရတယ်တဲ့ခေတိခံရင်ဘာရတော့နိဗ္ဗာန်ရတယ်သီးမခံရင်တော့ဘာမှမရအောင်ပဲလူတွေကလိုက်ကြည့်တယောက်မဖြစ်တာလူတွေမဖြစ်တာကိုကြည့်ဟုတ်အဲကြောင့်တရားထိုင်မှာတရားထိုင်မှာဆိုရင်ဘာလို့လဲတရားဘာဖြစ်လို့မထိုင်ဖြစ်လဲလို့လဲပြီးမခံနိုင်တဲ့သူကတော်တော်များတာကြည့်တချို့ကံစိတ်ကမရှိဘူးတရားတခုတို့ကြည့်ထိုင်နေရတော့ကကျင်းချွေးတရားထွက်ကျင်းကကျင်းကိုက်ကကိုက်ဖဲရခဲဆိုကိုက်ဘာဖြစ်တော့အတိရမခံနိုင်ဘူးပြီးမခံနိုင်တော့ဘာလဲတရားမှတ်လို့မရတော့မှတ်လို့မရတော့တရားကဘာတော့မသိတော့တရားမသိတော့တရားကိုဘာတော့မလို့ရှင်တော့တရားကဘာလဲတော့ဘာလို့မရပါလဲတော့တရားဆိုတာသိခံစိတ်ရှိဇွဲကံသိကြီးခံပြုရာဝိပဿနာလို့ခေါ်တယ်ဘာလဲတော့စိတ်ရှိဇွဲကံသိကြီးခံပြုရာဝိပဿနာကဲဘာလို့ရမလဲတော့စိတ်ရှိရမှတရားအထုတ်တာဘာသာရေးလို့လဲစိတ်ကမရှိဘူးတချို့ကကြည့်ဖေရဘုရားရှိခိုးလဲဒီတိုင်းပဲစိတ်ဒီနေဒီတခါလဲစိတ်ကိုနှဲပြီးအလုံးလို့ပါဘူးပြာနဲ့နေတာဘာလို့လို့ပြာနဲ့နေတော့ကဲလို့ဘာစကားကပြာလဲဆိုတော့ဘယ်ကောင်းတော့မလဲဒါကြောင့်ဒကာကြီးတွေဒကာမကြီးတွေဆိုဘာလို့ ਆ ပါလဲလို့မေးဘာသာရေးလို့တရားဓမ္မအားထုတ်တဲ့အခါနာရင်လဲဘာလို့သီးခံပြီးတော့မှတ်ဘာလဲတော့
ဒီခံပြီးတော့မှလုံးဝသီးမခံနိုင်တော့ဘူးဆိုမှပြောင်းပြောင်းပြီးတော့လည်းပြန်မှအမှရင်းတဲ့ကာလေးတော့ပြန်နာပြန်တော့လည်းသီးခံသီးခံပြီးတော့ပြန်မှမှရင်းတဲ့သီးမခံနိုင်တော့ရဘာလို့တော့အဲသီးမခံနိုင်ပြန်ပြောင်းပြောင်းပြီးတော့ဘာလို့ပြန်မှဒီလိုလုပ်ရမှာအခုတူတော်များများဘာမလုပ်လဲဆိုရင်သီးမခံနိုင်ဘူးဇွဲကမရှိဘူးခင်ဗျားတို့သိချာစဉ်းစားကြည့်ဆွဲဆွဲဆွဲလို့တဲ့အဲလူဆိုတာမှတ်တာတော့ဘာရှိဘူးလို့တော့ဆွဲဆွဲရှိဘူးလို့လေကျတို့မှတ်မှတ်ရရကျတို့ကိုရင်ဘွားဦးစင်းကြီးတပါရှိတယ်အသက်50မှာပထမကြီးတန်းအောင်သွားတယ်ပထမကြီးတန်းဘယ်လောက်ဖြေခဲ့လဲဆို22နှစ်ဖြေတယ်ခံကြည့်သားဘယ်လောက်ဆွဲရှိတယ်လဲဆိုကြည့်နှစ်20ကျော်ဖြေတယ်နော်ခံအဲ့တော့ဘာလို့လဲဆိုရင်တိခာတနည်းအောင်ပါပဲတိခာပြီးတော့ဘာလို့လို့လုတ်သွားတာလားဆရာခင်ဗျားတို့จิตတို့လည်းဒီတိုင်းပဲဒီတရားလို့အထုတ်တဲ့အခါကျလည်းခင်ဗျားတို့จิตတို့ကဘာလို့ရမလဲလို့မေးရင်တိခာပြီးတော့မှတ်မှတရားအထုတ်လို့ရတာစိတ်မရှိဘူးတိမခံနိုင်ဘူးဆိုရင်သွားပြီခါကြည့်သူတို့များများကဘာလို့အာနေဆုံးကဘာအာနေဆုံးလဲလို့မေးတိခာအတိုင်းဒါအာအနေဆုံးပဲနေရာတိုင်းမှာလိုက်ကြည့်ဒီကောင်ကြီးတွေဒီကောင်မကြီးတွေလိုက်ကြည့်စားနေရာတိုင်းမှာအာတိမခန္ဓာနဲ့သူကများလာပဲတိမခန္ဓာတော့ဘာဖြစ်တော့ကဲဆင်းရဲတယ်အခုလည်းတရားသမားဆိုတာဘာလို့ရမှာလဲတိခာကကြည့်အခုကံစီဝါရေးလည်းတိခာလူမှုရေးလည်းတိခာဘာသာရေးလည်းတိခာအကုန်လုံးဘာလို့ရမှာတိခာနောက်ဆုံးမှာလည်းတော့အိမ်တော်ရေးလည်းဘာလို့တော့တိခာအရာရာဘာလို့နိုင်မှရလဲတိခံဒါရင်လားလို့မေးမေးဦးစားရည်တော့ရည်နဲ့တိခံဝူရည်နေရည်နဲ့တိခံဘာလို့တော့အပေါင်းသင်ဆက်ဆံရည်နဲ့ဘာလို့တော့တိခံတဲ့ကဲနေရာတိုင်းခင်ဗျားတို့လိုက်ကြည့်ခင်ဗျားတို့သူချလိုက်ကြည့်တဲ့ကအရင်ကြီးတို့ဒီကနေ့ပြောကျင်တာကဘယ်ရာတွေကိုတိခံရမလဲဆိုလို့ရှိရင်တဲ့ဒီအိန္ဒရိယာနီးတဲ့အိန္ဒရိယာနီးစက္ခုစာတော့6ပါးသောအိန္ဒရိအိန္ဒရိဘယ်ပါးရှိတယ်6ပါးဗရမတရားသမားဆိုတာဣန္ဒြေ6ပါးပေါ်မှာကြည်မျက်စိဒါတာပါတော့မျက်လုံးဒါပါတော့နားဒါပါနှာခေါင်းဒါပါတော့အစအဆရာဒါပါတော့ကိုယ်ဒါပါတော့စိတ်ဘယ်လိုရှိလဲ6မျိုးကဲပြောကြည့်သားကိုကိုယ်တဏ္ဍာမှာရှိတာလေးပြောကြည့်သားမျက်စိနားနှာခေါင်းဆရာကိုယ်စိတ်ကြံပြောပြန်ပြောပါတော့မျက်စိနားနှာခေါင်းဆရာကိုစိတ်ကြံပြောပါဆောင်းဆောင်းမျိုးဆောင်းမျိုး6ပါး6ပါးပြန်ပြောကြည့်မယ်အေးရှင်ဒီအေးရှင်ဒီပြန်ပြောမယ်ပါတော့မျက်စိနားနှာခေါင်းဆရာကိုစိတ်ကဲဒီကအမှဘယ်နဲ့သွားကြည့်တော့တရားသမားမှတ်တာအဲ့ဒီ6မျိုးကိုထိမ့်ထိမ့်သိသိနဲ့နေတတ်သွားရင်အဲ့ဒါဘာသမားလို့ခေါ်လဲတရားသမားလို့ခေါ်တယ်ပြောဘာသမားလို့ခေါ်လဲတရားသမားတဲ့စက္ခုဣန္ဒြိယနဲ့စက္ခုစာသော6ပါးသောဣန္ဒြိတဲ့ဣန္ဒြိ6ပါးစက္ခုနာတံဝရောသာဓုသောတိနာတံဝရောစက္ခုနာမျက်လုံးဖြင့်တံဝရောဆောင်စည်းနိုင်ခြင်းဒီသာဓုကောင်းတယ်ညလုံးပါလို့တခါတော့ကြည့်ကျင်တာကိုယ့်သက်ရွယ်နဲ့ကိုယ့်ကိုကြည့်ကိုယ့်သက်ကိုယ်ရွယ်နဲ့ gain ကိုယ့်သက်ကိုယ်ရွယ်နဲ့ကလေးတွေခိမ့်ဆော့တာခဏထောင်လူငယ်လေးတွေပါလို့ဟိုဟာကြည့်တရားကြည့်ကြည့်တာခဏထောင်ဦးကြီးချက်မကြီးက gain ကြည့်ကြည့်အသက်တရားလေးကြည့်နေပြီ gain ကကြည့်သားအသက်တရားလေးကြည့်နေပြီအဲ့ဒီကြည့်တဲ့အချိန်ကျတော့မှဒီမျက်လုံးမဆောင်စည်းဘူးဆိုရင် gain ဘာဖြစ်တော့မလဲတိမခံနိုင်တော့ဘူးဆိုဒုက္ခရောက်ပြီ gain ကြည့်ကျတို့ရင်းနှီးတဲ့ဒကာမကြီးတွေအသက်80ကျော်ပြီဒကာကြီးကလည်းအသက်80နဲ့4နှစ်ရှိတဲ့ဒကာမကြီးကအသက်80ရှိတယ်သူတို့တော့မတည့်ဘူးတဲ့ကဲဘယ်မှမသွားတော့ဘာလို့လဲတီဗီဟိုဟိုကလှမ်းကြောင်းလိုက်ဒီကလှမ်းပြောနှစ်ယောက်သားတီဗီကတလုံးနဲ့ဆိုတော့ကဲဘာဖြစ်တော့ကဲဟိုဟိုရင်တော့ပြောတာပါလွန်ခဲ့တဲ့တနှစ်လောက်ကဒကာမကြီးတွေကဲသူသမီးတွေကအဲ့ဒါပြောပြတယ်ဘုန်းကြီးအိမ်နဲ့အိမ်ကအဖေနဲ့အမေကတော့ဘာလို့အဲ့မှုတလုံးနဲ့ညံ့နေဆိုရင်ညဆိုရင်ဘာလို့တော့ညံ့ဖြစ်စကားများပြီဗျာတကယ်ဘာဖြစ်လို့ဖြစ်တော့ကဲ
အိန္ဒြိယနဲ့စက္ခုစာသော6ပါးသောအိန္ဒြေဒီသက်ဒီရေရောက်လာတော့မှ gain ဒါကြီးဘာလို့တော့ကဲဘာလို့တော့ကျတို့ဘာလို့တော့မလဲတိခာဒါဆိုမနေနိုင်လို့ကြည့်ကြင်ရင်ကိုယ်ခန္ဓာကိုကိုကြည့်တော့ကိုယ်ခန္ဓာရဲ့မမြဲတာတွေဆင်းရဲနေတာတွေအဆိုးမရတာတွေခန္ဓာကြီးအဖြစ်ပြီးပြက်နေတာတွေဒါနှလုံးသွင်းရမှာဘာနှလုံးသွင်းရမှာတော့မနေနိုင်လို့ကြည့်ကြင်ရင်ဘသူခန္ဓာဘသူကြည့်တော့ကိုယ်ခန္ဓာကိုကိုဉာဏ်နဲ့ကြည့်ဒါကအဲ့ဒါကြည့်ဒါကြောင့်တချို့ဓမ္မတွေကပြောတယ်ဆရာတော်အရှင်ဘုရားတို့ပြောတဲ့အာတလီဖုန်းတွေပါလေလှုပ်ရှုပ်ပါတယ်လှုပ်ရှုပ်တဲ့ရှင်ကတရားနာလို့သာသမီလေးဟဲ့သမီလေးဟဲ့သားလေးဟဲ့ကြီးလေးငါဖွင့်ပေးသားမဟဲ့ဂျန်နာတော့တပည့်တော်ပါလေတော့လှုပ်ကိုမလှုပ်တာလေလှုပ်မယ်ဆိုရင်ခလီတော်တက်သေးတာပဲလူကြီးလှုပ်လို့မတက်ဘူးလားတက်တာပဲဘာဖြစ်လို့လဲကုသိုလ်ဖြစ်ဖို့ကနေမယ်ဘာဖြစ်ဖို့ကများများတော့အကုသိုလ်ဖြစ်ဖို့ကများများဆိုတော့ तू ကဘာလို့ကဲတိခဏလိုက်တော့ညလုံးကိုတိခဏနိုင်တဲ့အတွက်ကြောင့်မလို့ gain မချမ်းသာဘူးလားချမ်းသာလားချမ်းသာတယ်အိန္ဒြိယနဲ့စက္ခုစာသော6ပါးသောအိန္ဒြေတို့တွေကကြည်ပြိပါကကဲမမရရဟိုးဒီတို့လွန်ခဲ့တဲ့အသုံးလေးနှစ်တော့ကလူမမာတယောက်သွားတရားဟောတော့အဲ့ဒီလူမမာစောင့်တဲ့ဓမ္မကြီးရဲ့မပြောတယ်ဆရာတော်တပည့်တော်ရဲ့အဲ့ဒါဓဃာကြီးပြောသားမအောင်နဲ့ဘာဖြစ်လို့သူယောဂါကကဲကိစ္စယောဂါဆိုတော့ဆရာတော်အဲ့ဒါလေးဖိဖို့ပဲကြည့်နေတာဖုံးပဲကြည့်နေတာအဲ့ဒါရှင်ဘုရားခန္ဓာကြည့်အောင်တရားလေးမှောက်ပြောပြစားမှာဆိုကဲအဲ့ဒါကြာကြီးခင်ဗျာအားနေကြလို့ဒီဝိပဿနာလေးရှုဖို့တရားလေးရှုဖို့လို့ပြောသူကဘာပြောလဲရှင်ဘုရားတယောက်တည်းငုံစီစီနဲ့အမှားကြီးမကောင်းတော့အိရတဲ့နေသူတို့ကလည်းပင်မတော့အိတ်ကွာအိတ်မပြောသူတို့ကအိတ်ကွာအိတ်မပြောအိတ်မပြောတော့ယောဂါကနှိပ်ဆက်မခံနိုင်စိတ်ကအဲ့ဒီပေါ်ရောက်တော့စိတ်ကဆင်းရဲတယ်စိတ်တတတတယာတတနိုးဆိုဘာလို့လဲဟိုကကြည့်ဒီကကြည့်ကြည့်လိုက်တာစိတ်ကလေးတော့ဘာဖြစ်သွားတော့ပျောက်သွားတယ်ခင်ဗျာအဲ့ဒါအတွက်ကြည့်တာပါခင်ဗျာ gain ဒါစေတခါကြီးမှတ်တာတတတဲ့ဤစိတ်ပြောင်းတဲ့ဤရှိတယ်ယောဂါဖြစ်လာရင်ကိုယ်ကနဲ့ပြောင်းတာမကောင်းဘူးဒါစေဘယ်လိုပြောင်းရမှာလဲခင်ဗျာကြီးပြန်ခင်ဗျအဲ့ဒါကြည့်နေမဲ့စားဘာလို့လောက်ရမှာလဲဝိပဿနာရှုရပြီတော့ဝိပဿနာဘယ်လိုရှုရမှာလဲခင်ဗျဝင်လေထွက်လေလေးနှခေါင်းလေးထဲရှုလိုက်တယ်နှခေါင်းလေးမှာအလေးလေးရနာဒီရလေးကိုလှထိသွားတယ်ခင်ဗျစိတ်ကလေးကထိသွားရင်ထိတယ်လို့သိလေးလေးရှိုက်ထုတ်လိုက်တယ်နှခေါင်းလေးကလေးလေးထွက်သွားလို့နာဒီရလေးမှာထိပြီးတော့ထွက်သွားတယ်ထိရင်ထိတယ်လို့သိဟောဘာလို့ခိုင်းနေတော့ကဲအဲ့ဒါလေတီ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 ဆိုနှစ်ရက်လောက်နေတော့အဲ့ဒါလေနောက်တစ်ခေါက်ရောက်သွားတော့မေ့ကြည့်တယ်ဒကာကြီးဘလို့လဲအရှင်ဘုရားပြောတဲ့အတိုင်းဟိုကတော့မကြည့်တော့ဘူးစတော့ကတော့လှုပ်လို့မလွယ်ဘူးလှုပ်ရင်းလှုပ်ရင်းနဲ့စိတ်ကဘာလေးနဲ့နေရတဲ့အရသာဝင်လေထွက်လေလေးကိုမှတ်ပြီးတော့နေရတဲ့အရသာလေးဝင်လေထွက်လေလေးကိုမှတ်နေတဲ့နေရာလေးကကစိတ်ကလေးဘာဖြစ်တော့ကြည်နူးနေတယ်အေးချမ်းနေတယ်ဘုရားအာနာပါနဂုံကြီးဆိုတာနောက်ရက်ကြာဟောပြမယ်စိတ်ကလေးဘာဖြစ်သွားတော့ကြည်သွားတယ်အေးသွားတယ်ငြိမ်သွားတယ်ခိုင်အဲ့ဒါဘာပြောင်းတာစိတ်ပြောင်းလိုက်တာတခြားအရာတွေပြောင်းမဲ့စားဘာလေးနဲ့ပြောင်းမျက်လုံးကိုခင်ဗျားတို့မှိတ်ပြီးတော့ညံမျက်လုံးဖွင့်ပြီးတော့အဲ့ဒီအလေးမှတ်ဝင်လေသည်ဒီလေးရှူလိုက်တဲ့နာသီးရပါအေးပြီးတော့ဒီသွားတယ်သိတယ်ဒီလေးချိုက်ထုတ်လိုက်တဲ့နာသီးရတို့တက်ပြီးတော့ထွက်သွားတယ်သိတယ်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်ကဲအဲ့ရထဲမှာသူဘာလုပ်နေတော့ကဲဝင်လေထွက်လေမှတ်နေတာအာယုံပြောင်းတယ်လို့ခေါ်တယ်ချိတ်ဆက်လို့တာပြောင်းတာကဲပြောင်းလို့ရလားမရဘူးလားရတယ်အဲ့ဒါအဲ့ဒီဒကမကြီးကပြောတယ်ပြောပေးသားမှာဘုန်းကြီးအဲ့ဒါလေးလုပ်ပေးသားမှာဆိုကျုပ်ကအဲ့ဒါလေးပြောင်းခိုင်းတာကဲစိတ်ကလေးပြောင်းကြည့်ကဲဒါဆိုရင်ခိုးကြည့်တဲ့အရာကြီးကိုမျက်လုံးနဲ့ကြည့်ရမယ့်အရာကြီးဆိုကိုကအချင်းအမရှိတော့ဘူးအချင်းရှိသေးလားအချင်းရှိတော့တဲ့အချိန်မှာသူများဟာရင်စိတ်ဝင်စားနေလို့တော်ပါမလားမတော်ဘူးဘာလို့ကြောင့်ဘာလို့စိတ်ဝင်စားဖို့လိုလဲကိုကြောင့်ကိုစိတ်ဝင်စားဖို့လိုလဲကိုအချိန်တိုင်းမှာကုသိုလ်ရနေဖို့လိုတယ်ကုသိုလ်အလုပ်လုပ်နေဖို့လိုတယ်ကိုအားကိုးရာကဘာတရားရှိဖို့လိုလဲကုသိုလ်ဆိုတဲ့တရားရှိဖို့လိုတယ်ဒကမာကြီးဒကာကြီးအဲ့ဒါလေးမှတ်ကဲအဲ့ဒါဘာပြောင်းတာစိတ်ပြောင်းတာ
မှတ်တာနော်ပြောဘာပြောလာတယ်နော်စိတ်ပြောတာအညာတက္ကမကြီးတယောက်ရှိတယ်အဲ तू ကစားမတက်ဘူးစားမတက်တဲ့ခါကျတော့သူ့ကိုပြောတယ်ဘုန်းကြီးပဋ္ဌာန်းလေးတော့အကျေတော့မရွတ်တတ်ဘူးအဲ့ဒါတပည့်တော်ဆွဲဆွဲမြဲမြဲလုပ်လို့ရတဲ့အရာလေးတပည့်တော်ကိုအရှင်ဘုရားအမိတ်ရှိပါဘုရားတရားရှင်ကြီးခင်ဗျာဘာမှဟိုအရာတွေညွတ်ရင်အင်းင်းနဲ့အကြောင်းဆိုရင်ခင်ဗျာအဲ့ဒါဘာမှလုပ်တတ်မှာမဟုတ်ဘူးဘာမှလုံမနေနဲ့တရဏဂုံသုံးပါညွတ်နေတလက်တဲ့ပတိထဲကတရဏဂုံဘယ်နှပါသုံးပါဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဗုဒ္ဓံတရဏံကိစ္ဆာမိစေကဖယားဖယားဖယားကိုအာကိုဝါယိဖယားအာကိုယာဝိအာမိဝဲစိကတိမပြုဝါယိဖယားဖေယအာကိုဝါယိဖေယဓမ္မန္တရဏံကိစ္ဆာမိတေယအာကိုဝါယိဖေယသံဃံတရဏံကိစ္ဆာမိအတံဃအောက်သူကဘာပြောလဲအရှင်ဖေယအသက်ကြည်လာတော့ဒီသုံးမျိုးတော့မှရှေ့လေနဲ့နောက်လေမဆက်တော့ဘူးအဲဆိုတတိတော်ကသိပြီးတော့အရှင်ဒီကောင်းတာမဟုတ်ဘူးအရှင်ဖေယတူတူနဲ့တူတူပဲပြောပါဆိုတော့ဘုရားဘာမှမပွားနဲ့ဖေယကုံပွားရင်တရားတံဃအကုန်လုံးပါပြီးသားပဲအဲ့ဒါဘာပွားမယ်ဗုဒ္ဓံတစ်လုံးပဲပွားကဲလူမမဘာပွားခိုင်းတော့ဗုဒ္ဓံဗုဒ္ဓံဗုဒ္ဓံလို့ကဲဗုဒ္ဓံတလုံးအာယုံပြူတိုင်းပြူတိုင်းစိတ်ကဘယ်ဘောရောက်သွားတော့ဘုရားဘောရောက်တယ်ကမာကြီးရဲ့ဗုဒ္ဓံလို့ဆိုလိုက်တာနဲ့ဘုရားဘောရောက်ခဲ့ဘုရားလို့ဗုဒ္ဓံလို့ဆိုလိုက်တာနဲ့ဘုရားဘောရောက်ခဲ့ပါဇက်ကဗုဒ္ဓံစိတ်ကဘယ်ဘောရောက်ဘုရားဘောရောက်ပါဇက်ကဗုဒ္ဓံလက်ကပရိတလုံးဘကနေချပါဇက်ကဗုဒ္ဓံဆိုလက်ကဘာလဲလို့ပရိတလုံးချစိတ်ကဘုရားအာယုံပြုဟောပရိစိတ်နေတော့ဘာကုသိုလ်ဖြစ်ခាយကံကုသိုလ်ဖြစ်နှုတ်ကနေဆိုနေတော့ဝစီကံကုသိုလ်ဖြစ်စိတ်ကဘုရားအာယုံပြုနေတော့မနောကံကုသိုလ်ဖြစ်အဲလူမမအိရာထဲမှာဘာရနေလဲကုသိုလ်ရနေတယ်ပြောဘာရနေတော့ကုသိုလ်ရနေတယ်အဲ့ဒါလေးပွားခိုင်းတာကြီးဘာလို့ခိုင်းလဲဟိုကြည့်ဒီကြည့်ဟိုလူမလာဘူးလားဒီလူမလာဘူးလားလို့ခင်ဗျားတို့မျက်လုံးကြည့်မနေတော့နဲ့မျက်လုံးမိတ်ဒီခံပြီးတော့သာဘာပွားနေခုံတော်လေးပွားနေဆိုအဲ့ဒီလိုလေးပွားခိုင်းတာအဲပွားလဲဘာဖြစ်တော့အဲ့ဒါလေးထုံသွားတော့နောက်ဆုံးအဲ့ဒါဟိုဒီရန်ကုန်စေယုံရောက်လာတဲ့အခါကျတော့ကဲသူသားပြောတယ်ဆရာတော်အဲ့ဒါလေးတော့အမေတော့ဆွဲသွားပြီခင်ဗျာဟာဘလို့ဖြစ်လဲဟာ तू ကအသေးတာဖြစ်တဲ့နေကျတော့သူ့မှာအညာဆောင်လေးရှိတယ်သူ့ကိုပေါ်ခြုံပေးထားတာအဲ့ဒီအညာဆောင်ကလေးကအနာသီးလေးရှိတယ်အဲ့ဒီအနာသီးလေးပရိလေးလက်ထဲလို့တော့ဟောစရစေနတ်ကဘာပြောလဲဆိုတော့လက်ထဲကိုပရိဆွဲထုတ်တယ်။ဘုရားနဲ့ဆေးလုံးမယ်ဆိုမရဘူးတော့သူသားပြောတယ်အမေပေးလိုက်ပါလက်လက်ကလေးဖြတ်ပေးလိုက်ပါဆိုဖြတ်လိုက်တာ။ဖြတ်တော့ကသူကဘာလုပ်လဲဆိုတော့စိတ်เสียရပရိရမရှိတော့ဟောတာခြုံထားတဲ့ဆောင်အနာသီးလေးရှိတယ်။အဲ့ဒီအနာသီးလေးကိုဘာလို့ပရိရမနဲ့ကဲဗဇက်ကတော့စူးစိတ်ကြာကြာနေဆိုတော့အသားမထွက်ပြေးနိုင်လို့အပေါ်နှခမ်းနဲ့အောက်နှခမ်းကကြီးလိုက်တာနဲ့ဘာသာလေးဖြစ်နေတော့ဘုရားဘုရားဆိုတော့လက်ကလည်းပါစိတ်တယ်အနာသီးလေးကိုပရိအပတ်နဲ့စိတ်တယ်ကဲဘုရားကဲအဲ့ဒါဘာလို့တာတော့တီးခန့်ပြီးတော့ဘာလို့တရားသမားဆိုတာဘာလို့ရတာတီးခန့်ရင်ကုသိုလ်ရနေတာဘာရနေလဲကုသိုလ်ရနေတာဟိုလူမလာဘူးလားဒီလူမလာဘူးလားဆိုရင်ကဲကုသိုလ်ရနိုင်ပါမလားမရနိုင်ဘူးဒါကြောင့်လူဆိုတာမှတ်တာခင်ဗျားတို့ကြည့်တော်ကြည့်တောင်းကြည့်သူမြင်းလေးဝိပါဒလူလားဆိုတာဒုတိယဘာလို့လို့မြင်နေဝိပန္နာကြိုက်ရင်ကြိုက်တယ်မကြိုက်ရင်မကြိုက်ဘူးဆိုတာအကုသို့ဖြစ်ဖို့များတယ်အခုတော့ဘာလို့ရမလဲတိခာတိခာတိခာဆိုကဲအဲ့ဒါဆိုရင်ဘာတိခန္ဓာရင်ကောင်းတော့ကဲမျက်လုံးကိုတိခန္ဓာရင်ကောင်းတယ်ဒါကြောင့်လူတွေကဘာတိမခန္ဓာတော့ကဲဟိုကြည့်ဒီကြည့်ရှောက်ကြည့်ကြည့်ကြည့်တော့မြင်ဘာပြောတော့မြင်အရင်မနေနိုင်ဘူးမြင်တိုင်းကပြောနေရရင်ဘာသာပိတ်ရမှာမဟုတ်ဘူးကိုယ်အသက်အရွယ်နဲ့ကိုယ်အတိုင်းတာနဲ့ကိုယ်ဖြစ်တဲ့ယောဂနဲ့ကိုယ်ကြားမာရေးနဲ့ကိုယ်အခြေစားနဲ့ကိုယ့်ကိုသိဘယ်လိုလုပ်ပြီးနေရမလဲသိခံပြီးတော့နေပြောပါနဲ့နေရမလဲသိခံပြီးတော့နေအဲ့ဒါဘာလို့ခေါ်လဲတရားသမားသိမခန္ဓာရင်မတရားသမားမှတ်တာနော်နောက်တစ်ခါဘာကိုသိခံနာနာဒီကောင်တွေမှတ်တာအကန်းလို့နေနိုင်အောင်ကြိုးစားဟာတော့အကန်းလို့နေနိုင်အောင်ကြိုးစားလိုက်မချာနဲ့နားထောင်ဖို့တချို့ကဘာလဲတော့ငါခလူကငါဘာပြောတယ်ဆိုအဲ့ဒါဘာရှာတာတော့အဲတမင်တကာကိုကြားဖို့လိုက်ရှာနေတာသူကသူပြောခြင်းပြောမပြောခြင်းနေမကြိုက်တဲ့သူကမကြိုက်တယ်လို့ပြောမှကြိုက်တဲ့သူကကြိုက်တယ်လို့ပြောမှအဲ့ဒါသူ့ကလို့ငါအလုပ်ကဘာလို့အောင်ပါလို့အာကုသို့မဖြစ်ဖို့အရေးကြီးတယ်
မထာတော့အသက်ကြီးလာရင်ဒါတွေနဲ့မရင်ပါစေနဲ့အကုသိုလ်ဖြစ်မဲ့အရာတွေနဲ့မရင်ပါတွေနဲ့ဘာနဲ့ရင်ပါအောင်လို့ကုသိုလ်ဖြစ်မဲ့အရာနဲ့ရင်ပါဒီနာဘာနဲ့ရင်ပါအောင်တရားစကားပြောတဲ့သူတွေနဲ့ဘာတဲ့လို့နားထောင်တာတရားစကားကိုနားထောင်နိုင်အောင်ကြိုးစားအဲ့ဒါမှတ်တာတော့ဒကာကြီးတွေဒကာမကြီးတွေအဲဦးသိန်းတို့မှတ်မှတ်ရရအောင်ဟိုနေနေတခုမှဒကာကြီးတယောက်ဖိုတိုဆိုတာရှိတယ်သူအမေကသူဒီသူအာကိုတာအမျိုးတော်တော်တာမဟုတ်ဘူးသူသားပြောမကောင်းဆိုမကောင်းဆိုတော့သူအမေကြီးကသားမတက်ဘူးသားမတက်တော့သူကအမြဲတမ်းဗာကျွတ်လဲဆိုပဋ္ဌာန်းကျွတ်တာတေကန်ဒီတရက်လောက်လဲလောက်လဲအလိုတဲ့ခါကျတော့ဒါနေရရောက်တဲ့ဒီတေကန်ဒီပေါ့တေကန်ဒီတဲ့ခါကျတော့ဖုတုကိုပြောတယ်ဟဲ့ဖုတုငါတော့ကွာဒီရက်ထဲမှာပဋ္ဌာန်းတရားလေးနာကျင်နေတာငါလဲပဋ္ဌာန်းကျွတ်တာလဲငါလဲမကျွတ်နိုင်တော့ဘူးအကြမ်းကြီးဖောက်လာမသိငါမောနေတာအဲ့ဒါသူသားကိုပြောတယ်သူသားမူယူနေကောင်ဆိုဟဲ့ကောင်မင်းအမအိမ်ပေါ်မတက်ခဲ့နဲ့မင်းကသူမင်းဟိုဘက်နားမှာအပြင်အောက်မှာသွားနေငါဖိုတိုပဲငါစိတ်ချတယ်ဖိုတိုကိုမှာခဲ့တယ်ဖိုတိုမင်းငါ့ကိုတေချာကြည့်ငါပဋ္ဌာန်းရွတ်မယ်ပဋ္ဌာန်းရွတ်လို့မှငါပါးစပ်ကပဋ္ဌာန်းမလှုပ်တော့ဘူးဝေးဆိုလို့ရှိရင်မင်းဒီပြေအိမ်ကပဋ္ဌာန်းခွေလေးဟာသွားငှားကွာဖိုတိုကိုမှာတာကံဒီကံဒီပါဇက်ကမကြည့်ရရင်ဘာလုပ်ရတယ်တော့ပဋ္ဌာန်းတရားလေးနာပြီးတော့ငါကုသိုလ်အာယုံလေးနဲ့ငါဘဝနိဂုံးချုပ်ရှင်တယ်ဟာဖိုတိုကလည်းပြန်ပြောတာအဖွားရဲ့မဟုတ်တာတွေရှောက်ပြောနေတယ်တောင်းတောင်းပြီးဘဝအသက်ရာကျော်နေရမှာပါဟဲ့အောင်မင်းအဲ့ဒါမင်းလို့မဟုတ်ဘူးငါလို့မင်းလို့ပြရမှာငါ့ကိုတရားကြည့်သူပြောတဲ့ချိန်ကမနက်7:00နာရီဖြစ်နေပြီမနက်7:00နာရီဖြစ်တော့ဖိုတိုကငါ့ကိုတရားကြည့်ငါပါဇက်ကပဋ္ဌာန်းတော်မကြလို့မလှုပ်တော့ဘူးလေဆိုလို့ရှိရင်မင်းမြန်မြန်သွားအဲ့ဒါနဲ့ဖိုတိုကအောက်ကနေလန့်လန့်ချောင်းနေတာလန့်ချောင်းအဲရွတ်နေတာပဋ္ဌာန်းဟိတုပိစယောအာရမဏပိစယောအဓိပတိပိစယောအာသာနည်းနည်းတို့သွားတာဘာမှမလှုပ်ဘူးမလှုပ်တော့တာအဲဗဇက်ကလေးလောက်ပဲလှုပ်တယ်အဲ့ဒါနဲ့ဖိုတိုကအချိန်မကောင်းတော့ဘူးအဲ့ဒါငါလည်းအမေကြီးကမှားထားတယ်အဲ့ဒါသွားရှာဦးမှာပဲဆိုပြီးတော့အဲ့ဒါပဋ္ဌာန်းခွေလေးအရင်တော့ကက်ဆက်ခွေလေးပေါ့အလိုက်ရှာတယ်အဲ့ဒီသူတို့ရောက်မှမတည်ဘူးအားမဖြစ်ဘူးကွာငါအမေကြီးတယ်ငါကျေးဇူးဆက်မှာကွာသူတရားသမားပဲအဲ့ဒါနဲ့သူကဲသူစုံကောင်းရတဲ့ခါကျတော့အဲ့ဒါဟိုရောင်ရင်ထွက်သွားတော့ဖေးအောင်ဘာကြားပြဘာလုပ်တယ်ကွာဟာမင်းဒီလိုကွာပထမမင်းဘာမှပူနေနေငါပထမခွေပါလာတယ်ကွာအားမင်းကက်ဆက်ကဟာကက်ဆက်ကရောက်မှရှိတယ်ဟာပေးသားမှာဆိုတခါလေချက်ချင်းသွားလာချက်ချင်းသွားတော့ဟိုမှာဟိတုပိစီရောအတန်းမထွက်တော့ဘူးအပေါ်နှခမ်းနဲ့အောက်နှခမ်းနဲ့ပါလို့လှုပ်တော့လှုပ်နေတာအဲ့ဒါနဲ့တော့ဘာလို့လဲဆိုပဋ္ဌာန်းခွေလေးဘာလဲမတိုးလဲမတိုးမကျဲလဲမကျဲအလိုက်တင်လေးအနေတော်လေးဘာလို့တော့ဖွင့်အဲ့လိုလဲပဋ္ဌာန်းသာလဲဖွင့်ရောဗဇက်ကဘုဘနှခမ်းနဲ့အောက်နှခမ်းနဲ့ဆိုတဲ့ဟာရက်သွားတယ်ဒါကြည့်သားကဲဘေဘောစိတ်ကရောက်သွားပြီပဋ္ဌာန်းဘောမှာရောက်သွားပြီနားကဘယ်ဘက်ကိုအဆိုင်ထားပြီခိုင်းပဋ္ဌာန်းဘောမှာအဆိုင်သွားပြီသူတို့ချုပ်ပြောကြပါသောပဋ္ဌာန်းနောက်တဲ့တခွေကုံသွားလို့နောက်တဲ့တပြန်ဖွင့်လိုက်တော့နောက်တဲ့အေးဆိုင်လဲခလောက်ဆိုလဲကြာရောအဲ့ဒါဇက်ကကျိုးရောခက်ကျိုးတော့တေချာကြည့်တယ်ဖိုတိုကတတိနားလဲတယ်လို့သွားမေးတော့အဲ့ဒါသွားမေးတော့ခက်ခေါင်းလေးရခက်ကြည့်ညာဘက်ဆောင်းနေရောခက်ကြည့်သားအသူ့သွားကြည့်တော့အသားရည်လေးရလဲပါတော့ခက်အသားရည်လဲနုညတဲ့ကြောင့်ခါလေးချက်ပုံစော်မနာဘူးဆိုတရားအထုံးမှာမဟုတ်ဘူးမှတ်တာတော့သီလလုံရင်လည်းသီလမြဲနေရင်လည်းပုစောမနံဘူးဒါကြောင့်ညလန်ကြောဆွဲမရှိပဲလေသေလဲမတောင့်တင်းပုံနဲ့ကင်းသည်လေခါဘာကင်းတော့အပုံနဲ့တော့ကင်းတယ်လေခါအဲ့ဒါဘာလို့အသုံးချသွားတော့နာအသုံးချတာတရားသမားဆိုတာမှတ်ထားတသိသေးချာရှိဆုံးကတော့အကုသိုလ်ဖြစ်စရာတွေနားထောင်ကြားသမျှလျှောက်ပြောသမျှအကုသိုလ်တွေအကုသိုလ်တွေကဘဝတန်တရာအတွက်ဘာတွေတော့အဲရိက္ခာတွေကောင်းတဲ့ရိက္ခာတွေတော့မဟုတ်ဘူးဒါကြောင့်သူတော်ကောင်းတွေဘာလုံးနိုင်မှကောင်းတော့အကုသိုလ်ဖြစ်မဲ့အရာတွေကိုတီးခံနိုင်မှဘာလို့တော့ကောင်းတယ်ဒါကြောင့်တရားသမားဆိုတာဘာလို့ရလဲတီးခံရတယ်မှတ်တာနော်ဘယ်နှချက်ရှိသွားရောနှချက်ရှိသွားပြီနံပါတ်၁ကဘာကိုတီးခံရင်ကောင်းတော့မျက်လုံးကိုတီးခံရင်ကဲမကောင်းလားကောင်းလားနံပါတ်2ကဘာကိုသိခိုင်းရင်ကောင်းလို့နားကိုသ
တိခန္ဓာရင်ကောင်းတယ်နံပါတ်3ခုပါတော့ကနှကောင်းနှကောင်းတိခန္ဓာရင်ပါကောင်းတယ်အနတ်အနတ်ဘုရားတို့ကိုကြည့်ရှမ်းပါရေမကောင်းဟိုဘက်ကနေညှော်တော့တိုက်တိုက်တော့ကဲဘာဖြစ်တော့ကညှော်တော့နံပြီးဟိတို့ဘုရားတို့ဘာဖြစ်တော့တို့တို့ဆိုတဲ့ကောင်းတယ်ကွာအင်းဒီကအလိုက်ကန်းဆိုလည်းမသိဘူးအာဘလူကဘယ်လိုညာညာလို့ဆိုကဲအခုတို့မဖြစ်ဘူးလားဖြစ်လားကဲဖြစ်တယ်အဲ့လိုမဖြစ်အောင်ဘာလုပ်ရမှာတော့တိခန်ဘာလို့ ਆ မလဲတိခံနောက်တစ်ခုကဘာတော့ပါဇက်ပါဇက်ကဘာဖို့ပါလာတော့စားဖို့ရယ်ပြောဖို့ရယ်ဘာလဲတော့စားဖို့ပြောဖို့ရယ်စားပြရတယ်တိခံရတယ်ကြိုက်တာမစားနဲ့ဘာစားတော့တဲ့တာစားအခုတော့ခင်ဗျားတို့ကကြည့်တော့ဘာစားတော့ကြိုက်တာစားတော့ယောဂရတာအဲကြောင့်ဒကာကြီးတွေဒကာမကြီးတွေတိခံအစားလဲတိခံရတယ်နောက်တစ်ခါအပြောစကားကြည့်တချို့ကဗျမ်းမာတာပြောတာတချို့ကဘာလဲတော့မှတ်တာစကားပြောရင်လှေနံဓာတ်ဖြစ်ပြောတာတချို့ကဘာလဲတော့နှသူကျိုးပြစကားပြောတယ်နှသူကျိုးပြဆိုတာသိလားနှသူကြီးကကျိုးပြသွားတော့ဘာဖြစ်လဲထိမနိုင်ထိမနိုင်ဟေ့အောင်ကဲကိုအတင်းပြောတဲ့နေရာကသူရှိတဲ့နေရာဆိုဘေးလူကလက်တို့လည်းမရဘူးကဲဘာဖြစ်နေတော့သူပြောချင်တာတွေရှိလည်းမကြည့်နောက်လည်းမကြည့်အာဘေးဝဲရလည်းမကြည့်သူပြောချင်တာတွေစွတ်ပြောပြောတော့ဘာဖြစ်တော့ကဲတားလို့မရမရတော့ဘာဖြစ်တော့ကဲဟိုကောင်မင်းငါပြောလားပြောတော့ဘာဖြစ်လဲကွာဆိုပြဿနာတက်ရောတချို့ဆိုအသက်ပါသေးတယ်နော်အဲ့တော့ဘာလို့ရမလဲအပြောလဲဘာလို့ရတော့တိခံတိခံတော့ကျတို့မမရရကျတို့ကွင်ဝါတော့တခါကြီးတယောက်ကပိယကျတို့အဲ့ဆရာဘုန်းကြီးကြောင်းမှာတခါကြီးတယောက်ကနေတိုင်းမနဲ့တခါညနေတခါဒွေစီလဲတဲ့ပြည့်စည်လဲတဲ့အဲ့ဒီဒကာကြီးကအမြဲတမ်းပြောတဲ့စကားလေးတစ်ခုရှိတယ်တရားပဲကျတဲ့စကားဘာမှမပြောဘူးဟောရွာဟိုဘက်ကကျတို့ကြောင်းပြရဟိုဘက်ကအိမ်ကြီးရံဖြစ်နေလဲဩဒါလဲတရားပဲဟောဘယ်တော့ကောင်းလဲဒါလဲပါတော့တရားပဲအိမ်ရှိကမိမလေးတခါလဲအာသမီးစံတော်ဆရာကြီးတို့ဘာလို့လဲရံဖြစ်နေဒါလဲတရားပဲကျောင်းအကွင်လေးတွေကျတို့တွေဒိုးပြစ်အာကဲဘလုံးကန်နေတော့လေဒါလဲပါတော့တရားပဲအဲ့ဒါကြောင်းတည်းကခွေးတွေတခါတည်းစူးညာဘလုံးကန်နေတော့လေဒါလဲပါတော့တရားပဲဆိုအဲ့ဒီတခါကြီးကဘာမှမပြောဝေလဲမဝေပါဘုန်းကြီးကဘာကြည့်ကြည့်ရလေသူစားတယ်ဘာသူပြောတဲ့စကားလေးကမှန်ပါဗျာတင်ပါဗျာမှန်ပါဗျာဒါပဲပြောတာကဲမလုံချင်ပါဘူးဗျာမကန်ချင်ပါဘူးဗျာမသွားချင်ပါဘူးဗျာတခါမှမပြောဘူးကဲသူပြောတဲ့စကားပါတော့တရားပဲဟောတကယ်လားဆိုရင်လေအိမ်ရှိရကွာဘုန်းကြီးကြောင့်ရှိလာပြီလားရန်နေဖြစ်နေတာတော်တော်မိုင်ရိုင်းတဲ့ကောင်းတယ်ဆိုအိခူဘက်ကအကုသို့ဖြစ်တာခဏတောင်ဒီကပြန်ပြောနေတဲ့သူကအကုသို့ရှိပြီဒါကြည့်တာအဲ့ဒါနဲ့တက်ကြည့်တော့ကျွတ်ဥသိမ်းဖြစ်တဲ့ခါကျအဲ့ဒကာကြီးမေ့ကြည့်တယ်ဒကာကြီးခင်ဗျားငယ်တော့အကျိုးမှတ်မိသေးတယ်ခင်ဗျားတော်ကကျွတ်တရားပဲတရားပဲတော်မှပြောတာအဲ့ဒါဘာတရားတော့လို့ဆက်မအောင်ဘူးဒကာကြီးအော်ကိုတော့လေကြည့်လေဆက်စင်းရစဉ်းစားကြည့်ပေါ့ဒီတတဝါတွေခွေးတွေကြည်တန်းအရှင်ပြန်ကြိုက်နေတာအဟိတရိစ္ဆန်တွေတိမမသိပဲနဲ့ဘူးမသိတဲ့သူကမသိမသိတဲ့အချင်းဘာလဲကြိုက်နေတာအဲ့ဒါတရားမဟုတ်လို့ဘာတွေတော့အဲ့ဒါသွားပြီတပည့်တော်ကသွားပြီတော့ဟဲ့ခွေးမင်းတော်တော့ကွာမကြိုက်ပါတော့နဲ့မင်းခိုးကြီးကြောင်းထဲမှာညဉ့်ညံပြီးပါတော့မင်းခိုးကြီးနေလဲအိတ်နေတာညဉ့်ညံသိပါတော့လို့ပြောလို့မှမရပဲနဲ့ခိုးကြီးခိုးတော့နဲ့အဲ့ဒါကြောင့်တရားမဟုတ်လို့ဘာတော့အဲ့ဒါကိုသူတို့မှမသိတာတပည့်တော်သွားပြီတော့ထူလိုက်ရမလားကွာရိုက်လိုက်ရမလားဆိုရင်ကဲဘယ်သူအကုသို့ဖြစ်မှာလို့တပည့်တော်အကုသို့ဖြစ်မှာအကုသို့တော့အဖြစ်မခံနိုင်ဘူးငါ့ဟိုလားဘာပြတာလဲတော့တရားပြတာဟိုအဟိတရိစ္ဆာဘာကြောင့်ဖြစ်တာမသိလို့ဘာလို့တော့လုတ်ခဲလို့အဟိတရိစ္ဆာဖြစ်တာတပည့်တော်လည်းမသိလို့သူ့သွားလို့ရင်ငါ့အလဲကြလဲဘာပြန်ဖြစ်တော့မှာတော့အဟိတရိစ္ဆာဖြစ်မှာဒါကြောင့်တပည့်တော်ကဘလို့စင်ကျင်လိုက်တော့တရားပဲတဲ့ကဲအဲအိရှိယတကာကြီးတွေဒကမတွေညာရှိတော့ဟောဟာကိုတော်စဉ်းစားကြည့်လေခိုးခေါ်တရိစ္ဆာန်မလို့မသိလို့ပါလားတော့ဖြစ်တာဒီကပါရတော့လူတွေလူတော့လူပဲပါရတော့လူတော့လူပဲအဲ့ဒီလူတွေကဘာဖြစ်တော့ကဲသူတို့မှမသိတာမသိတဲ့သူကတော့မသိတဲ့အချင်းချင်းဘာဖြစ်ပါတော့ဖြစ်မှာပေါ့တပည့်တော်ကဝင်ပါရင်ဘာဖြစ်တော့မှာတော့သူတို့ထဲတပည့်တော်ပါတော့မှာပေါ့အဲ့ဒါကြောင့်မို့အဲ့ဒါလဲဘာကြီးတော့တရားပဲလို့ပြောတော့ကဲဆိုလိုတာကတခါတခါပါဇက်ကကုသိုလ်ရတဲ့အရာတွေပြောနေရင်ဘာဖြစ်တော့ကုသိုလ်ဖြစ်တာနေရာတိုင်းတွေ့တိုင်းမြင်တိုင်းကလျှောက်ပြောနေခင်ဗျားတို့ပါဇက်
မပေးရဘူးအကုသိုလ်တွေကြီးပဲဒါကြောင့်ခင်ဗျားတို့မှတ်တာနော်ဘာလဲတိခဏ်တော့အစားလဲတိခဏ်ပြီးတော့ဘာလို့တော့တဲ့တာကိုဘာလို့စားမတဲ့တာတွေကိုတိခဏ်ပြီးတော့နေစကားလဲဘာလဲတော့ဒီအကုသိုလ်ဖြစ်မဲ့အရာတွေတိခဏ်ဘလောက်ပဲပြောခြင်းပြောခြင်းဘာလို့တော့တိခဏ်တိခဏ်ရင်ဘာဖြစ်တော့အေးချမ်းတယ်တဲ့အဲ့ဒါကြောင့်တရားကြီးတွေတရားကြီးတွေခင်ဗျားတို့မှတ်တာနော်အဲ့ဒါဘာလို့ရမှာလဲတော့တိခဏ်တဲ့ကဲဒါဆိုရင်တရားသမားဆိုတာဘာလို့ရမှာတော့ကတိခဏ်ဘာတွေတိခဏ်ရမလဲကဲကြည်ဒါလဲတိခဏ်နားထောင်ရမှာလဲတိခဏ်ပြီးတော့ဘာလို့အာရှူတာကြိုက်တာလဲတိခဏ်ပြီးတော့စားတာတောက်တာလဲတိခဏ်ပြီးတော့ဘာလို့ကဲပြောတာဆိုတာလဲတိခဏ်နောက်တစ်ခုကလှုပ်တာကင်တာလဲတိခဏ်ကြီးတချို့ကရှူစုတိုင်းတိုင်းနဲ့ကြီးတချို့ကြည့်တော့အမဘာမှမဟုတ်ဘူးနောက်ပဲကိုပဲလှုပ်လိုက်ရတာမင်းတို့တော့ရေလေးတောင်မထည့်အောင်ဘယ်နည်းတပည့်စည်းလေးတောင်မလဲဘူးလဲလဲလဲသေးတယ်လဲတာကုသိုလ်တော့လဲတာပါတော့ကုသိုလ်ဖြစ်တော့ဖြစ်တော့ပြောတာပါတော့အကုသိုလ်တချို့များပြောလဲပြောသေးတယ်လဲလဲလဲသေးတယ်အကုသိုလ်လည်းဖြစ်သေးတယ်ဆိုကြကောင်းမလားမကောင်းဘူးဒါဆိုရင်ကုသိုလ်လိုချင်ဘာကိုပိတ်ပါဇက်ပိတ်တော့အမလေးဒီသားတမျိုးသားချွေးရညီရတမျိုးသားတမျိုးညာတမျိုးဆိုခင်ဗျားတို့ကဗဇက်ကပြောတယ်တပည့်စီကလဲတယ်လဲတာကအကုသိုလ်ဗဇက်ကပြောတာကအကုသိုလ်ဘာနဲ့ဘာနဲ့ရောတော့ကုသိုလ်နဲ့အကုသိုလ်မရောလားရောလားရောတယ်ဒါကြောင့်မလို့ဘာကိုသိခံတော့ဗဇက်ကိုပိတ်ပြောအကုသိုလ်ဖြစ်မဲ့ဗဇက်ကိုပိတ်ကုသိုလ်ဖြစ်မဲ့လက်ကိုလှုပ်ရှားဘာလဲတော့ပိတ်ကုသိုလ်ဖြစ်မဲ့လက်ကိုလှုပ်ရှားပြီးတော့နေရင်ကိုင်းဘာရတော့ကုသိုလ်မရဘူးလားရလားကဲတရားသမားဆိုတာအရာရာဘာလို့တာလဲတိခဏနာသူများဘက်ကတိခဏမလားကိုယ့်ဘက်ကကိုယ်တိခဏမလားကိုယ့်ဘက်ကကိုယ်တိခဏဒါဆိုရင်ခင်ဗျားတို့အစ်တို့တိခဏရင်ဘာရတော့ကဲကဲတရားမရဘူးလားရမလားကဲလောကကြီးဆိုတာမှတ်တာလောကကြီးဆိုဆူလေးကြီးလိုပဲလောကဘာလို့ဆူလေးကြီးကဆူလေးကြီးဝင်လာပြီဆိုရင်ခင်ဗျားတို့အခက်မသိရင်မညူလားညိမလားကြီးတယ်အဲ့ဒီညိတာကိုခင်ဗျားတို့ကမညိအောင်ကာရင်ကာဘာလဲတော့ကာရဲ့သားထဲမှာညိသွားရင်ဆက်မသွားနဲ့ဖြုတ်နံပါတ်၁ကဘယ်လိုသွားကာသွားကာလို့မှမရဘဲနဲ့စူးရင်ဖြုတ်သွားအဲ့ဒါကျစ်တို့ကလောကကြီးမှာမှတ်ထားလောကကြီးမှာလောကဓာတ်ကဘာလဲတော့စူးလေကြီးပဲခင်ဗျားတို့ကဘာလဲတော့ကာသွားလို့မှမရရင်စူးခဲ့ရင်ဖြုတ်သွားကဲဒါဆိုရင်ခင်ဗျားတို့ကျေတို့ပြောရင်အများကြီးပြောစရာရှိတယ်ဒီလောက်လေးပြောမယ်အဲဒီကိစ္စတွေဝါးကြီးတရားသမားဆိုတာဘာလို့ရမှာလို့သီခဏာရမယ်ဘာလို့သီခဏာရမှာလို့ကဲပြန်ပြောမယ်ဘာတွေသီခဏာရမလဲစီဝါရေးလဲသီခဏလူမျိုးရေးလဲသီခဏဘာသာရေးလဲသီခဏနောက်ပြီးတော့ဘာလို့အဲကြည်စရာတွေလဲသီခဏနားထောင်စရာတွေလဲသီခဏပြီးတော့ဘာလို့ကျောစရာဆိုရာတွေလည်းတိခံစားရတော့တာတွေလည်းတိခံလှုပ်တာကင်တာတွေလည်းတိခံတဲ့ကဲတိခံရင်တရားရတယ်ဆိုတာကိုသဘောကျပြီးတော့တိခံနိုင်အောင်ခင်ဗျားတို့တွေကြိုးစားပွားများအထောက်နိုင်ကြပါစေလို့တိုက်တွန်းဆန္ဒပြုရင်းနဲ့သာဓုခေါ်တော်ကြအောင်သို့ဗျာသာဓုသာဓုသာဓု